ပရိသတ်တွေအခြေစိုက်ဒဝေဝက်ဒရင်ထောက်ကူစောမမိုးမြင့်တဲ့ဒီဇိုင်နာကုသားကြီးတို့တောင်းရောက်ကိုစစ်တပ်ကနေအသီးသီးမှာဇန်နဝါရီလ19ရက်နေ့မနက်ပိုင်းကဖမ်းဆီးသွားခဲ့ပြီးတဲ့နောက်မှာဇန်နဝါရီလ20ရက်နေ့နေ့လယ်ပိုင်းမှာပြန်လည်လွှတ်ပေးခဲ့ပါတယ်ဒဝေဝက်ဒရင်ထာနာကဒရင်ထောက်တွေကိုပြန်လည်လွှတ်ပေးတာနဲ့ပတ်သက်လို့အဲ့ဒီဒရင်ထာနာရဲ့စာမျက်နှာမှာတရားဝင်ထုတ်
်လည်းလွတ်မြောက်လာခဲ့တဲ့တရင်တော်ကုစောကပြောပါတယ်ဖန်စီဘီစစ်စင်းမင်းမြတ်တဲ့အခါမှာညှဉ်းပန်းနှိပ်စက်မှုမျိုးတွေမရှိဘဲဒဝဲဝက်တရင်ဌာနရဲ့လုပ်ငန်းလည်ပတ်မှုအခြေအနေတွေကိုမေးမြန်းခဲ့တာလို့ဆိုပါတယ်လက်ရှိမှာတော့ဒဝဲဝက်တရင်ဌာနကတရင်တော်၃ယောက်ကိုပြန်လည်လွှတ်ပေးလိုက်ပြီးလိုအပ်ရင်ရဲစခန်းကပြန်လည်ဆက်သွယ်အောင်မှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ